อีเพียงก็ได้คริชินกันเลยแต่ละวิจุตัวเลยไปกันแล้วที่เขาก็รอจะเราเฟเวอร์มาร์เก็ตติ้งสตรัทจีออนไลน์คอร์สเนี่ยจะเราจุดเดียววิวเรื่องนี้เพียงมีอยู่จุดตัวเลยไปเลยโอเคจะเรารู้คีย์เวิร์ดฟังก์ชันของตรงอยู่นี้ฟิวไปไปเลยที่คีย์เวิร์ดฟังก์ชันตัวเราเป็นลมเยอะเลยสุดละโอเคคัสตอมมาเตียวก็จะเรารู้มิงลาบาลูเปลี่ยนจะเราบอกว่ามิงลาบาลูเปลี่ยนเปลี่ยนไหมแล้วก็จะเราจุดเด่นในจังหวะเปลี่ยนจะเรารู้บอกว่าอย่าไปกันเนี่ยจะเราอยู่เวคันส์ว่าปุ่มเรื่องนี้เปลี่ยนไหมแล้วก็ตัวบอกว่าจังหวะคู่บ้านเราสักการจังหวะคู่ที่ category ได้เข้าในคู่เปลี่ยนไหนจะเราบอกว่าไปเปลี่ยนพีเมสเวียหามิวจะเราตัดจูบีออตั้มมาทานในเนี่ยฟังก์ชันมิวซาเมสเซจมิวซาคู่พี่ไปเลยครับอาจจะเราคีย์เวิร์ดฟังก์ชันนี้จะคีย์เวิร์ดเมสเซจนี้จะจะฉลาดจริงๆเนาะไอ้คีย์เวิร์ดกูที่เจนเนอเรชันเราออโตเมชันเอาตัวไปยังมาพี่ไปเลยออโตเมชันเนี่ยมาว่าจะเรามาคีย์เวิร์ดส่วนนี้อัดนี้เฉยไปเลยคีย์เวิร์ดคนนี้ไปบ้างถ้าเราจะเราประมาณว่าเนี่ยนะ default คีย์เวิร์ดนักคู่เราเนี่ยมาพี่ไปเลยเราจะเรา plus คีย์เวิร์ดเลย new คีย์เวิร์ดเลย name โอเคเราจะเรามาคีย์เวิร์ดนักคู่ด้วยบีเราจะเราทีมาประมาณว่าสามอย่างมา message is and the keyword separated by comma I he ပြီးဆက်လက်ချက်နဲ့ဆိုကျွန်တော်ရေးထားရပါတော့เนาะအဲ့တော့ကျွန်တော်ပထမဆုံးကကျွန်တော်ဒီမှာပြောမယ့်စကားလုံးသူ့ဘက်ကပြန်ပြောမယ့်သူ့ဘက်ကပြောလို့ပထမဆုံးပို့မယ့်စကားလုံးရောဒီမှာခံမမိရေးထည့်ပြရမှာဖြစ်ပါတယ်အဲ့တော့ပထမဆုံးဥစား message is ဆိုတဲ့စာသားလေးပေါ်နေပါနေပါတယ် message is အပြင်တခြားကျွန်တော် message contain message contains whole word message begin with message is time self ဆိုတဲ့ဟာကိုကျွန်တော်တို့၅မျိုးတိတိကျွန်တော်ရွေးချယ်ပြီးသုံးပြနိုင်မှာဖြစ်ပါတယ်ဒီညမှာကျွန်တော်တို့ message is ဆိုရဲ့အဓိပ္ပာယ်ကတော့ကျွန်တော် keyword အဖြစ်ကျွန်တော်သတ်မှတ်ထားတဲ့စကားလုံးတိုင်းအတိအကျတူအားမဲ့ function မျိုးစားဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ဒီမှာ message is ဆိုပြီးတော့ကျွန်တော်ဒီမှာထည့်လိုက်တဲ့စကားလုံးက customer ဘက်ကအတိအကျပြန်ပြောင်းမှဖြစ်မှာဖြစ်ပါတယ်။အကယ်အတိအကျမဖြစ်ဘူးဆိုရင်တော့ကျွန်တော်ဒီ function keyword ပေါ့နော် keyword function ကအလုံးလုံးမှာမဟုတ်ပါဘူး။နောက်တစ်ခုက message content ဖြစ်ပါတယ်။ message content ဆိုရင်တော့ကျွန်တော်ဒီမှာ keyword အဖြစ်ကျွန်တော်သတ်မှတ်ပေးထားတဲ့စကားလုံးကတခုခုပါဝင်ရောကျွန်တော်ရရှိမှာဖြစ်ပါတယ်။ကဲဒီမှာပေါ့နော်ကျွန်တော်hi ပေါ့နော် hi hi လို့ပါလိုက်ပြီးပါပြီးဆိုရင်တော့ကျွန်တော်ဒီမှာ function တခုကိုသူကဒီမှာကျွန်တော်ပေးထားတဲ့ function ကိုသွားပြီးတော့ဟောပေါ့လုံဆောင်မှာဖြစ်ပါတယ်။ကဲသူ့ဘက်က hi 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 ya အဲ့လိုပေါ့ဒါမှမဟုတ် hi တမို့တခုခုပါပြီးဆိုရင်ကျွန်တော်ဒီဘက်ကလည်းဒီ function ကိုအလုံးလုံးမှာဖြစ်ပါတယ်။နောက်ထပ်တခုကတော့ကျွန်တော် message content whole word ဖြစ်ပါတယ်။ဒီ function မှာဆိုတော့ကျွန်တော် keyword ဖြစ်သတ်မှတ်ထားတဲ့စာလုံးအားလုံးပါဝင်ရမှာဖြစ်ပါတယ်အားလုံးဆိုတာကျွန်တော်အနေနဲ့အကေစကားလုံးကွဲပေါ့နော်စကားလုံးကွဲတစ်ခုဖြစ်လဲကျွန်တော်ဒီမှာထည့်ထားတဲ့စကားလုံးအစအဆုံးနော်ဒီ word တစ်ခုလုံးအစအဆုံးတူမှာပဲကျွန်တော်ဒီ function လို့လုပ်တဲ့မျိုးစားဖြစ်ပါတယ်နောက်တစ်ခုကတော့ match message begin with ဖြစ်ပါတယ်အဲ့ဒါကြတော့ကျွန်တော်အနေနဲ့ keyword ဖြစ်သတ်မှတ်ထားတဲ့စကားလုံးနဲ့အစပြုရင်ကျွန်တော်အစပြုပြီဆိုတာနဲ့တို့ကဒီက function အလုပ်လုပ်မှာဖြစ်ပါတယ်နောက်တစ်ခုကတော့ message is thumbs up ဖြစ်ပါတယ်အဲ့ဒါတော့ customer ကနေကျွန်တော် like ဆိုရယ်လက်မှတ်ထောင်းရင်ဘာပြန်ပြောမလဲဆိုတဲ့ဟာကိုကျွန်တော်သတ်မှတ်ပြီးလို့ရရနေဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာ message is ဆိုရယ် keyword တစ်ခုနဲ့ကျွန်တော် message is thumbs up ဆိုရယ် keyword နှစ်ခုကျွန်တော်ပြပေးတော့မှာဖြစ်ပါတယ်ပထမဆုံး message is keyword နဲ့ကျွန်တော်စပြီးလောက်ဆောင်မှာဖြစ်ပါတယ်အဲ့ဒီမှာကျွန်တော်အနေနဲ့ hi ပေါ့နော် hi ကိုသတ်မှတ်မယ် hi comma hey comma she hello hello တော့ကျွန်တော်သတ်မှတ်ထားတယ်သတ်မှတ်ထားပြီးဆိုကျွန်တော်ဒီမှာ selection ကိုရွေးချယ်မှာဖြစ်ပါတယ်ကျွန် messenger ကိုရွေးချယ်မယ် messenger ကိုရွေးချယ်ပြီးကျွန်တော်create keyword ကိုကျွန်တော်ရွေးပေးမှာဖြစ်ပါတယ်ဒါဆိုတော့ကျွန်တော်ဒီ keyword ကို create လုပ်လိုက်မှာဖြစ်ပါတယ် okay create လုပ်လိုက်ပြီဆိုရင်ကျွန်တော်ဒီနေရာမှာပြပေးမယ့် channel ချက်ရှိပါတယ်အဲ့ဒါတော့ကျွန်တော်ဒီမှာကျွန်တော်ရှိပြီးသား flow တစ်ခုကိုကျွန်တော်ပြလို့ရတယ်နောက်တစ်ခုကကျွန်တော် create new reply ကျွန်တော် reply အစ်စ်ကိုကိုကိုယ်တိုင် flow ဒီဆောက်မှာနော် flow builder နဲ့ကိုကိုယ်တိုင်ဒီဆောက်ပြီးတော့ပြလို့လည်းရပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာ create new reply ကိုကျွန်တော်တို့နှိပ်လို့ရတယ်ဒါမှမဟုတ်ဆိုလည်းကျွန်တော် slack existing ဆိုရွေးလို့ရတယ်အဲ့တော့ကျွန်တော်ဒီမှာတော့ကျွန်တော်က select existing နေရာကိုကျွန်တော်ရွေးมาဖြစ်ပါတယ်။အားစီကြာကျွန်တော်တိဆောက်ထားတဲ့ flow တွေကိုပြန်ပေးมาဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီမှာ welcome message ကိုရွေးပေးมาဖြစ်ပါတယ်။ select this flow ကိုရွေးချယ်လို့ရပါတယ်။ โอเ
customer တယောက်က hi hey တုံး hello လာ အသုံး ပြုခဲ့ ပြီ ဆိုရင်တော့ ကျွန်တော် ဒီ function အရ ကျွန်တော်တို့က welcome message ကို ပြပေး မှာ ဖြစ် ပါတယ် အဲ့တော့ ကျွန်တော်တို့ ဒီ function လုံးမ လုပ်ကို ကျွန်တော် တစ်ချက် ပြန်ကြည့်မယ် နော် Okay အဲ့တော့ ပထမဆုံး ကျွန်တော်တို့ page ကို ကျွန်တော် setting ပြင်ထား ပြီးသား ဖြစ်တဲ့ အတွက် page နဲ့ refresh permission တွေတစ်ခု ပြန်လောက် မှာ ဖြစ် ပါတယ် refresh facebook permission နေရာကို ကျွန်တော်တို့ ပြေးပေး မှာ ဖြစ် ပါတယ် ဒီ နေရာ ကတော့ ကျွန်တော် setting setting နေရာ general general နေရာ မှာ refresh Facebook permission ဆိုတဲ့ နေရာ မှာ ကျွန်တော် button လေး နှိပ် ပေး ရမှာ ဖြစ် ပါတယ် ဒါဆိုရင်တော့ ကျွန်တော် page နဲ့ ဒီ money channel တစ်ချက် ပြန်ပြီးတော့ တွဲသွားမှာ ဖြစ် ပါတယ် dashboard dashboard ကျွန်တော်တို့ ဒီမှာ channel ကို ကျွန်တော် နှိပ်လိုက်မယ် Okay ဒါဆိုရင်တော့ ကျွန်တော်တို့ messenger ကို ဆွဲ copy သွားမှာ ဖြစ် ပါတယ် Okay ဒါဆိုရင် ကျွန်တော်တို့ messenger နဲ့ ကျွန်တော် hey ကို ကျွန်တော် ရရှိ ရိုက်မှာ ဖြစ် ပါတယ် အဲ့တော့ ကျွန်တော် hey hey ကို ရိုက်လိုက်ပြီ Okay အဲ့တော့ မင်္ဂလာပါ ABN Digital Content မှာ Digital Dash ABN Content Creation မှာ ကျေးဇူးပါ ခင်ဗျ Digital Marketing ဆရာ တင်မတ် ဖွေရ မှာ ခင်ဗျာ ကို မေးမြန်း စုံစမ်း နေပါ တယ် ခင်ဗျာ ဆို ပြီးတော့ မေးလို့ ရပါ တယ် ဒီမှာ ကျွန်တော် ABN Digital Dash ဆိုတော့ ကျွန်တော်တို့ လာ ဝင် ပြီးတော့ ကြည့်တယ် customer ရဲ့ name ဖြစ် ပါတယ် ကျွန်တော်တို့ ကျွန်တော် ဒီမှာ ကျွန်တော် ပထမ ဆုံး welcome message မှာ ရေးထား တဲ့ ပုံစံ တိုင်း ဖြစ် ပါတယ် ဒီ နေရာ မှာ အကဲ ကျွန်တော် hey ဆိုရင် ကျွန်တော် legitimate အတွက် ဗာ များ တိ လို့ ပါ တယ် ခင်ဗျာ တို့ ဗာ တို့ စာသား တွေ ကျွန်တော် အနေ နဲ့ create new reply ကို လုပ် ပြီးတော့ ထားထား လို့ ရ ပါ တယ် ကဲ ကို အနေ နဲ့ မှာ တခါ တည်း အဲ့လို မျိုး မ ပြော ကျွန် တော့ ဘယ် နဲ့ သူ့ ကို ကို တက် မှတ် ထား တဲ့ keyword ရောက် ပြီ ဆို တာ နဲ့ ကို က service ပေး ခြင်း နဲ့ ကို က ပြန် ပြီးတော့ ပြော ပြ ခြင်း နဲ့ ကို ရဲ့ လုပ်ငန်း ဗာ တို့ ပထမ ဆုံး ကျွန်တော် flow ကို စ ပြီးတော့ ဆွဲ ခေါ် သွား ပြီ ဆို တာ နဲ့ သူ့ တခါလေး ကြုံ ရ ပြီးသား ဗောနော် အချိန် လဲ ပို့ ပြီးတော့ မြန် ဆန် တဲ့ ပုံစံ မျိုး တွေ ရောက်သွား မှာ ဖြစ် ပါတယ် အဲဒီတော့ ကျွန်တော် အနေနဲ့ create new reply ကို လည်း ယူလို့ ရ သလို select existing ကို လည်း ယူလို့ ရ ပါတယ် ဒါကတော့ ကျွန်တော် keyword function ဗောနော် keyword function မျိုး စာ ဖြစ် ပါတယ် အဲဒါကြောင့် နောက်ထပ် ကျွန်တော် keyword တကူ ကို တန်တီး ပြ မှာ ဖြစ် ပါတယ် ဒါကတော့ customer ဘက်က like button နှိပ်ရင် ကျွန်တော်တို့ ဘာကို ပြန် ပြင် လဲ ဆိုတဲ့ ဟာကို ကျွန်တော် ယူပေး မှာ ဖြစ် ပါတယ် အဲဒါ message is ဆိုတဲ့ ဟာကို ကျွန်တော် message attention ဆိုပြီး ပြောင်း မှာ ဖြစ် ပါတယ် message attention ပြပြီ ဆိုရင် ਨੇ ကျွန်တော် channel ယူမယ် messenger ယူမယ် ပြီးရင် ကျွန်တော် create new create keyword လုပ်မယ် okay အဲ့တော့ ကျွန်တော် ဒီမှာ အကယ်၍ message attention ဖြစ်သွားပြီ ဆိုရင် ကျွန်တော် အနေနဲ့ reply အသစ် လုပ်မှာ ဖြစ် ပါတယ် reply မှာ ကျွန်တော်တို့က emoji နဲ့ ဒီဟာကို ကျွန်တော်တို့ သူတို့ ပြန် ပြီးတော့ ကျွန်တော် ကျေးဇူး တင် တယ် ဆိုတဲ့ အကြောင်း ကျွန်တော် ပြပေး မှာ ဖြစ် ပါတယ် အဲ့တော့ ကျွန်တော် ဒီမှာ နေမယ် maybe your personalization name အဲ့ဒီမှာ ကျွန်တော် full name ကို နေမယ် full name ယူပြီးရင် ကျွန်တော် ဒီနောက်က emoji လေး နဲ့ ကျွန်တော် အစုံသမ်းမှာ ဖြစ် ပါတယ် okay ဒါကျွန်တော် center ဖြစ် ပါတယ် ပြီးရင် ကျွန်တော်မှာ publish နှိပ် လို့ ရ ပါတယ် okay အဲ့တော့ ကျွန်တော် content publish ဖြစ်သွားပြီ ဖြစ်သွားပြီးရင် ကျွန်တော် keyword ကို ပြင် သွားမယ် okay အဲ့တော့ ကျွန်တော် okay ကျွန်တော် ဒီ user ဗောနော် user တို့ customer တရားရောက်ကတာ ကျွန်တော်တို့ like thumbs up button တခု ပေးခဲ့လို့ ဆိုရင် သူ့ကို ကျွန်တော်တို့ automatic သူ့ရဲ့ username နဲ့ ကျွန်တော် emoji လေးကို တွဲပြီးတော့ စပြန် ပို့ပေးမှာ ဖြစ် ပါတယ် အဲ့တော့ ကျွန်တော် တစ်ချက် ပြန် စမ်းကြည့် ရအောင် ဗောနော် ကျွန်တော် ဒီ နေရာ မှာ thumbs up ကို name မှာ ဖြစ် ပါတယ် okay အဲ့တော့ ကျွန်တော်ရဲ့ username နဲ့ ကျွန်တော် emoji ကို ဒီ နေရာ မှာ သူက ပြန် ပြီးတော့ စပြန် ပေးတာ ဖြစ် ပါတယ် ဒီ keyword function ဆိုတာက ကျွန်တော် အနေနဲ့ ကျွန်တော် customer နဲ့ ကျွန်တော်တို့ ဒီ ဗောနော် စာဝင်လာရေးဆို ਨੇ ကျွန်တော်တို့ ਨੇ ဂျားတွေမှာ ပို့ပြီးတော့ engagement ပို့ရရဲ လုပ်တဲ့ သဘောမျိုး ဖြစ် ပါတယ် engagement ဘာကြောင့် ရနိုင် လဲ ဆိုတော့ ကျွန်တော်တို့ အနေနဲ့ သူတို့ main နိုင်တဲ့ ကျွန်တော် point လေးတွေကို ကျွန်တော်တို့ အနေနဲ့ သူ့ကို ဂျားတွေမှာ လက်ဟာမှု မရှိ ဘဲ ကျွန်တော်တို့ရဲ့ element ကိုတိုင်း လူ ကိုတိုင်း ထိုင်စရာ မလိုဘဲ ਨੇ သူတို့ကို auto ဗောနော် automation အပိုင်းမှာ သူတို့ကို အဆင်ပြေအောင် ပို့ပြီးတော့ အဆင်ပြေအောင် ထားနိုင်တဲ့ fashion တစ်ခု လည်း ဖြစ် ပါတယ် keyword function မှာ ကျွန်တော် အနေနဲ့ အခု လိုမျိုး ပေါ့ နော် thumbs up button မျိုး နှိပ်ပြီး နှိပ် လိုက်ရင် သူ့ရဲ့ name နဲ့ ကျွန်တော်တို့ emoji လေး ပြန် ပို့ ပေးလာ တော့ အဲ့လို မျိုး ဆို function မျိုး စတွေ က သူတို့ နဲ့ ကျွန်တော်တို့ ကြာ ကျွန်တော်တို့ ဒီ default reply မ သိ အောင် ကို ကျွန်တော် ပို့ ပြီးတော့ အဆင် ပြေ လာ အောင် လဲ လုပ် ဆောင် အောင် မှာ ဖြစ် ပါတယ် okay ကို က စကား ပြော နေ ကို က ပြော နေ ရ page admin ကိုယ်တိုင် မဟုတ် ဘဲ ਨੇ automation နဲ့ ပြော နေ ရ ဆိုတာ ကြီး ကို သိ ပါ တဲ့ customer အတွက် လဲ အဆင် ပြေ မှာ မဟုတ် ပါ အဲ့ တော့ ကျွန်တော် အနေနဲ့ ဒီ keyword function ကိုလည်းထည့်ပြီးတော့ကျွန်တော်ထည့်သွင်းပြီးတော့အသုံးပြုသင့်ပါတယ်
오케이. 아이라 저는 아까 디 비디오 마신 몇 개의 keyword function 오 라이비어 레로 지지 말에 개의 가게 곳이 아베 피피 보비어 디제 나베 피피 저는 우리의 page messenger 또 뭐죠 디 student의 messenger group 마 원역이 미미네 말에 그냥 알아오 지지 말에.